အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့မင်းသိန်းငါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသိန်းငါ channel ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးကျော်စင်ရဲ့ခွန်တဲ့သားသမီးများရဲ့တပတ်စာကဲတော်ပြည်နဲ့ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်မီမှာကျွန်တော်ရဲ့မင်းသိန်းငါ channel ကို subscribe နေရသည်ဆိုရင် subscribe နှိပ်ပြီးအားပေးသွားကြပါနောက်နေ့မြတ်ဟောသမီးအမျက်နာစင်နိုင်ရအတွက်လည်းလိုင်ရန်ရှယ်ယာလေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့ရလိုက်ပါတယ်ခင်ဗျာကဲဘူးဆက်လက်ပြီးရောဆရာကြီးကျော်စင်ဟင်းရဲ့ဟောသမီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတဲ့တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကျွန်တော်တို့ကံကြမ္မာဖတ်ကြပေးမှာဖြစ်ပါတယ်နော်မဲပေါက်တာတော့တနင်္ဂနွေသားသမီးတွေဖြစ်ပါတယ်တနင်္ဂနွေသားသမီးတွေကံကောင်းပါပါလေဆိုပထမဆုံးတနင်္ဂနွေသားသမီးတွေအတွက်ကျွန်တော်တဲတော့ချိုးလိုက်ပါပြီနော်ပြီးရင်တဲတော့က9ကက်3 4 5 6 9ပြန်တက်လာတယ်ကြည့်လိုက်နော်အပန်းကြောင်ကဲလိုင်းပြန်ရပြီလားလိုင်းမြင်ရပြီလားတစ်ချက်လေးပြောပါနော်လိုင်းပြန်တက်လာပြီလားတစ်ချက်လေးပြောပါကွန်မန့်လေးတွေဝင်တစ်ချက်တော့မှတ်ပြီပါโอเคကျွန်တော်စပါပြီနော်အဲ့တော့ပထမဆုံးတနင်္ဂနွေသားသမီးတွေအတွက်20ရက်5လ2023ကနေပြီးတော့26ရက်5လ2023ဒီတပတ်တာကလာရဲ့တွေ့ကြောင်းမဲ့ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျေကွန့်တေရောနမိတ်စတင်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကတော့ဒုက္ခနှစ်ချောင်းဆိုတဲ့နမိတ်ကြပါတယ်။ဒုက္ခနှစ်ချောင်းနမိတ်ပေါ့နော်။အဲ့တော့ဒုက္ခနှစ်ချောင်းနမိတ်မှာကျတော့လူတစ်ယောက်ကိုဒုက္ခချောင်း6ချောင်းဒုက္ခချောင်း1ချောင်းကင်ထားတဲ့လူတစ်ယောက်ကိုဒုက္ခချောင်း6ချောင်းကဝိုင်းဝန်းထိုးနေတိုက်ထိုက်နေတဲ့အလူအလဲကာကွယ်နေရတဲ့တင်္ကြန်နမိတ်ဖြစ်ပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေဟာဒီကာလမှာအလုံမှာအတိုက်ခံလေးတွေကြုံတွေ့ရတတ်တယ်။အနောက်ဆက်ကလေးတွေကြုံတွေ့ရတတ်တယ်။ကိုယ်နဲ့အဆင်ပြေတဲ့လုံဖို့ကိုင်းဘက်တွေကရုပ်တရက်မမျော်လင့်မဲနဲ့နော်ကိုယ်နဲ့အဆင်မပြေတဲ့လူစီကိုဘက်ပြောင်းသွားတာမျိုးတွေကြုံတွေ့ရတတ်ပါအဲ့လိုတဲမှာကိုကအဆင်ပြေတယ်ငါကတော့အဆင်ပြေတဲ့လူတွေပေါ့နော်ငါကတော့ကိုယ်အတိုင်းကြဝိုင်းကြကိုညီကြတဲ့လူတွေအဲ့လူတွေကကိုယ်နဲ့အဆင်မပြေတဲ့လူဘက်ကိုဝိုင်းသွားပြီးတော့ဘက်ပြောင်းသွားတယ်ဘက်ပြောင်းပြီးတော့ကိုယ်အဲ့လိုတဲမှာဝိုင်းဝန်းတိုက်ခိုက်နှောက်ယှက်တာမျိုးတွေကြုံရတတ်ဆွဆွဲတာမျိုးတွေကြုံတွေ့ရတတ်မမျော်လင့်မဲနဲ့ဒီအချိန်မှာအလုံးမှာအတိုက်ခံတွေကိုကာကွယ်ရတတ်တဲ့နမိတ်ဖြစ်တတ်ဒါလက်ရှိအလုံးမှာကွာတည်တံ့ဖို့နော်ခိုင်မြဲဖို့လက်ကြည့်လုံးမှာဆက်ပြီးတော့လှုပ်ဖို့အတွက်ရည်ရွယ်ချက်ရှိတယ်ရည်မှန်းချက်ရှိတယ်ဆက်လက်ပြီးတော့လှုပ်ဖို့အတွက်ကြိုးစားအားထုတ်နေတဲ့သူဆိုရင်တနင်္ဂနွေသားသမီးတွေဟာဒီအချိန်မှာကိုယ်အရင်နဲ့ပို့ပြီးတော့သတိဝရိယထားဖို့လိုအပ်ပါအရင်နဲ့ပို့ပြီးတော့သတိဝရိယထားဖို့လိုအပ်ပါနောက်တစ်ခုကလက်ဝှမ်းမှုကိုရယူဖို့လိုအပ်ပါလက်ဝှမ်းမှုရကိုယ်ရတဲ့ရတတ်တဲ့ယာတူကိုယ်ရဖို့မျှော်လင့်ထားတဲ့အလုပ်အကိုင်းနေရာတိုင်းကင်းနော်အဲ့အရာတွေအလုံးကိုကျွန်တော်တို့ဦးဦးဖြားဖြားပါနော်ဦးဦးဖြားဖြားသိမ့်ပိုက်နိုင်ဖို့အရေးကြီးတဲ့အချိန်ကာလဖြစ်ပါတယ်တနင်္ဂနွေသားသမီးတွေရဲ့အလုံးနဲ့ပတ်သက်ပြီးတော့ကံကြမ္မာနမိတ်ဖြစ်ပါတယ်နော်အလုံးနဲ့ပတ်သက်ပြီးတော့ကံတာတာနမိတ်ဖြစ်တယ်အဲ့တော့အလုံးထဲမှာလောထဲမှာကိုကဒီယာတို့ကိုမှန်းတာလေဆိုကြပါလားဒီယာတို့ကိုမှန်းတာလေအဲ့တော့ယုံကြည်မှုကိုအလွယ်တုံးကားလုပ်ပြီးတော့ကိုယုံကြည်တဲ့လူဟာတခြားကိုယ့်ရဲ့ပြိုင်ဘက်နဲ့သွားပေါင်းတာအဲ့လိုမျိုးတွေတက်တယ်အဲ့တော့ကိုကဘာလုပ်ရမလဲလက်ဦးမှုကိုရယူပြီးတော့ယာတို့တို့အောင်လုပ်တဲ့လာသာတို့အောင်လေလုပ်တဲ့နေရာထိုင်ခင်းတီးတန့်ခိုင်မြဲအောင်လေစူးစမ်းအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ပြိုင်ဘက်တွေပေါ်လာတတ်တာပေါ့ကိုယ့်ရဲ့မိတ်ဆွေတွေကလည်းကိုယ့်ရဲ့ပြိုင်ဘက်ဖြစ်တတ်တယ်အကူရဲ့လုံပေါ်ကိုင်းဘက်ကလည်းကိုယ့်ရဲ့ပြိုင်ဘက်တွေဖြစ်တတ်တယ်။နောက်တစ်ခုကကျွန်တော်တို့ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်နေတဲ့သူတွေဆိုရင်တခြားလုပ်တွေကိုလုပ်ငန်းထပ်မံပြီးတော့တိုးချဲ့ခြင်းတွေပေါ်လာတတ်တယ်။လက်ရှိလုပ်ကိုလည်းလုပ်နေတယ်တခြားလုပ်ကိုလည်းထပ်ပြီးတော့တိုးချဲ့လုပ်ကင်တဲ့အခြေအနေတွေပေါ်တတ်တယ်။ကောင်းမကောင်းဆိုရင်မကောင်းမကောင်းတဲ့အတွက်လက်ရှိလုပ်ကိုပဲစောစောမြဲမြဲလုပ်ကင်ပြီးတော့ကြိုးစားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်အလုပ်ပြောင်းတာတို့နေရာပြောင်းတာတို့နိုင်ငံပြောင်းတာအလုပ်ပြောင်းနေရာပြောင်းနေတဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေကမကြိုးစားမအားထုတ်အားမထုတ်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်ပြောင်းဖို့ကြိုးစားမယ်ဆိုရင်အလုပ်ကနောက်ဆန်တင်းတရားပြဿနာတွေကြံနေတတ်ပါတယ်နော်။နောက်ဆွေမျိုးသားချင်းနေနဲ့ပတ်သက်ရင်တော့တနင်္ဂနွေသားသမီးတွေကကံတာတာအင်မတန်ကောင်းပါ။မိသားစုကံတာတွေဆွေမျိုးသားချင်းနေနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းတွေကြုံမယ်။လူမှုရေးနဲ့ပတ်သက်ရင်လည်းကံတာတာကောင်းပါ။လူချင်းလူကင်များတယ်။ပေါင်းရင်းဆက်ဆံရေးတွေအဆင်ပြေမယ်။ထူးထူးခြားခြားအညံ့အတိုင်းကြည်ကြည်မာမာမရှိပါဘူး။နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတာတာမှာလည်းပဲကျဲပွဲနမိတ်ကျဲပွဲနမိတ်ဆိုရင်အမှန်ကောင်းပါ။အဲ့တော့တနင်္ဂနွေသားသမီးတွေကငွေချင်းကံတာတာအထူးကောင်းမွန်တဲ့အချိန်ကာလကိုဖြတ်သန်းမှာဖြစ်တယ်။ငွေချင်းနဲ့ပတ်သက်ရင်ကံတာတာကောင်းတယ်ဆိုစီဝါရီပြည်လည်းမဲ့အချိန်ငွေကြေးနဲ့ပတ်သက်ပြီးတော့ကံတာတာကောင်းတဲ့အချိန်ကာလပါ။နောက်ကျမ်းမာရေး။ကျမ်းမာရေးနဲ့ပတ်သက်ရင်တော့အရေးကြီးတာစိတ်ကြယောဂါဖြစ်တတ်တယ်။တနင်္ဂနွေသားသမီးတွေကကျမ်းမာရေးနဲ့ပတ်သက်ပြီးတော့စိတ်ကြယောဂါဖြစ်တတ်တယ်။အဲ့ဒါကိစ္စဆိုင်ပါနော်။လုံလုံနေနဲ့စိတ်တက်ကြတာလုံလုံနေနဲ့စိတ်ညစ်နေတာတို့အဲ့လိုမျိုးတွေကြုံရတတ်ပါ။
နောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စပြင်သားနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူတို့ကြကြတန်ကောင်းခြင်းအောင်မြင်ခြင်းတွေကြုံမယ်အခြေရေးအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့ကျယ်ပွင့်ဆိုအောင်မြင်ခြင်းနဲ့မိပါမယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့အခြေရေးအိမ်တော်ရေးနဲ့ပတ်သက်ရင်ကံတာကောင်းတယ်လို့သားသမီးတွေရဲ့ကံတာမှာအထူးသတိထားမယ့်ကိစ္စပါလေဆိုတော့ခုနကပြောတဲ့အလုံးမှာအတိုက်ခံပေါ်တတ်တဲ့အလုံးမှာအနှောက်အယှက်ပေါ်တတ်တဲ့အလုံးမှာကိုယုံကြည်တဲ့လူဟာကိုယ်နဲ့အဆင်မပြေတဲ့လူဘက်ကိုပြောင်းလဲသွားတာမျိုးတွေဖြစ်တတ်ပါလေအဲ့ဒါလေးတွေတော့သတိထားပါနော်နောက်အလုံးပြောင်းနေရပြောင်းဖို့နောက်တနင်္ဂနွေသားသမီးတွေတွေဒီကလာမှာအကျိုးပေးတဲ့ကံကောင်းစေတဲ့အကြောင်းဆိုရင်ဘာအကြောင်းအကျိုးပေးလဲဆိုရင်အပြာရောင်နဲ့ညီညိုရောင်နဲ့ကောင်းပါအပြာရောင်ကောင်းတယ်ညီညိုရောင်ကောင်းတယ်နောက်ဒီတို့ဓာတ်တွေကံမဲ့တို့ဓာတ်တွေကိုဝါသနာပါတဲ့တနင်္ဂနွေသားသမီးတွေဆိုရင်6အစာ3ဆုံးတော့3အစာ6အစုံတို့စတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုတဲ့တစ္ဆာပန်းတဲ့တစ္ဆာပန်းတို့နောက်တကြားတို့နော်တစ္ဆာပန်းရတယ်တကြားရတယ်နောက်တီဟိုစိတ်တီဟိုစိတ်တွေပါလေရတယ်အဲ့ဒါလေးတွေကတ်လူပူဇော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှဖြစ်ပါတယ်နော်ကြားလို့မင်္ဂလာပါတနင်္ဂနွေသားသမီးတွေအတွက်ပြီးသွားပါပြီအခုဆက်လက်ပြီးတော့မဲနိုင်ပါအောင်မယ်နော်ဗာနေသားသမီးတွေကြားတယ်ဆိုတာကြယ်မဲတမဲထနိုင်မယ်နော်ဒီတကမဲပေါက်တဲ့နေနံသာသမီကတော့ဗုဒ္ဓဟူသာသမီများဖြစ်ပါတယ်နော်ဗုဒ္ဓဟူသာသမီများဘုရားဗုဒ္ဓဟူသာသမီတွေအတွက်တရော8ကတ်ချိုးပါမယ်3 4 5 6 9အဲ့တော့ဗုဒ္ဓဟူသာသမီတွေအတွက်ပထမဆုံးကြားလာတဲ့တရော8ကတ်ကတော့ကပလာ3လုံးတဲ့နမိတ်ဖြစ်ပါတယ်ကပလာ3လုံးကိုကံမြောက်ရေးအောင်ပွဲခံနေတဲ့အမျိုးသမီး3ယောက်ကသင်္ကေတနမိတ်ဖြစ်ပါတယ်ဒါဒီတဲ့တော်နမိတ်ကကြတော့အင်မတမကံသာတာကောင်းခြင်းတွေကိုညွှန်ပြ Fitness all fitness peace ဆုံးသွားတာပါနော်ကံကောင်းသွားတာအောင်မြင်သွားတာအဲ့ဒီတော့ပူတွေပေါင်းဆက်ပြီးတော့လုပ်ငန်းလှုပ်ဆောင်အောင်မြင်တဲ့နမိတ်ဖြစ်ပါအဲ့တော့ဗုဒ္ဓသာသမီတွေကဒီကလာမှာကံတာတာရဆိုရင်ကံတာတာအင်မတန်ကောင်းမှုရှိတယ်မိမိတို့ရဲ့ဇီဝချက်တွေမိမိတို့ရဲ့ဇီမန်းချက်တွေမိမိတို့ရဲ့အလုပ်တိုင်းအကျံတီတွေနဲ့ပတ်သက်ပြီးတော့သူတို့ကကြာကံကောင်းခြင်းအဆင်ပြေခြင်းအောင်မြင်ခြင်းတွေကိုရရှိတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်တစ်ခုကစက်တူလုပ်ငန်းတွေဆေးရလုပ်ငန်းတွေပူတွေပေါင်းဆက်လုပ်ငန်းတွေလုပ်ငန်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့ကိုကဘာကြီးရွယ်နေလဲဗုဒ္ဓသာသမီတွေဒီကလာမှာအောင်မြင်မှုရတတ်တယ်နော်အဆင်ပြေမှုရတတ်တယ်ကိုကြိုးစားရင်ကြိုးစားတော့အောင်မြင်တတ်တယ်ကိုလုပ်နေတဲ့လုပ်ငန်းတွေကိုကိုကမိတ်ဆွေတော်လည်းကောင်းကိုယ်ဆွေမျိုးသားချင်းတွေတော့လည်းကောင်းเนาะအလုတ်ကိုင်းတွေလာပြီးတော့ရင်းနှီးမြှုပ်နှံတာပေါ့နော်ပူပေါင်းဆောင်ရွက်တာတို့အဲ့လိုမျိုးလေးတွေဖြစ်တတ်ပါအဲ့တော့အင်မတမကောင်းတယ်လို့နမိတ်ကြပါအဲ့တော့လုံရင်ကောင်းမလားမကောင်းလားရည်ရွယ်နေတဲ့ကိစ္စကြံတည်နေတဲ့အားထုတ်နေတဲ့ကိစ္စတွေဆိုရင်လုံတင်တယ်လို့အကြံပေးခြင်းပါစက်တူလုပ်ငန်းတွေပါလေအကျိုးပေးတတ်ပါစက်တူပူပေါင်းဆောင်ရွက်ပြီးတော့လုပ်ငန်းတွေပါလေစတင်ရတတ်ပါတကယ်ချင်းနေတဲ့အတူတကွာသင်တန်းတွေပါလေတက်ပြီးတော့အောင်မြင်မှုရတာမျိုးတွေလည်းကြုံတွေ့ရတတ်ပါဒါတော့အမျိုးသမီးစွမ်းဆောင်ရှင်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါတယ်ဗုဒ္ဓဟူသာသမီးတွေကိုပိုင်စီးပွားရေးလုပ်ငန်းမဲလုပ်မယ်ဆိုရင်လည်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နမနိကဆွေမျိုးသားချင်းနဲ့ပတ်သက်ရင်တွဲလောင်းသက်ခံရသူဆိုတဲ့နမိတ်ကြပါလေအဲ့တော့မိသားစုနဲ့ပတ်သက်တဲ့ကိစ္စတွေဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာချင်းတော်လားတို့ကြံ့ကြာလားတို့အဆင်မပြေလားတို့စိတ်ညစ်ရလားတို့ကြုံရတတ်ပါနံပါတ်3ကတော့လူမှုရေးပေါ့လူမှုရေးနဲ့ပတ်သက်ရင်သူတစ်ပါးရဲ့ဒုက္ခကိုယ်ဒုက္ခဖြစ်တတ်ပါနော်ကုညာပြဒနာကိုယ်ပြဒနာဖြစ်တတ်ပါလေအဲကိုယ့်ရဲ့မိဆွေပေါင်းတဲ့ငွေချင်းတွေကိုကိုကအာမခံပေးလိုက်တယ်ကိုကရောပြီးတော့ဒုက္ခရောက်တာမျိုးတွေဖြစ်တတ်ပါဒါကြောင့်မလို့ကျွန်တော်တို့ရဲ့မိဆွေဗုဒ္ဓဟူသာသမီးတွေဟာဒီကာလမှာမိဆွေပေါင်းတဲ့နေနဲ့ပတ်သက်တဲ့ကိစ္စတွေမှာပတ်စံချီတာတွေငားတာတွေအမကန္နာလေးလုံးဝမလုတ်တင်ဘူးလို့ပဲအကြံဉာဏ်ပေးချင်ပါတယ်နော်။နောက်စီးပွားရေးနဲ့ငွေကြေးကန်တာတာဆိုရင်ကျဲပွဲ2ပွင့်နဲ့ကျဲပွဲ2ပွင့်ဆိုတာအင်မတန်ကောင်းပါ။ကျဲပွဲဆိုတာကောင်းတဲ့နမိတ်ကောင်းသောအပြောင်းလဲတွေဖြစ်တဲ့စိတ်ချမ်းသာပျော်ရွှင်ရမယ်ကန်တာတာမျိုးဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဘုရားဟူသာသမီးတွေကငွေကြေးကန်တာတာဆိုရင် Infinity ဆိုတဲ့နမိတ်ဖြစ်တဲ့အတွက်အင်မတန်ကန်တာတာကောင်းပါ။အဲ့တော့ငွေကြေးနဲ့ပတ်သက်ရင်လေးလေးပတ်ပတ်ဖြစ်မယ်စိတ်ချမ်းသာရမယ်ကန်တာတာကောင်းတဲ့အောင်မြင်မှုရ။ရစရာတွေရရတွေရတာတွေပေးစရာတွေပေးနိုင်တာတွေအဲ့လိုမျိုးတွေကြုံတွေ့ရတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့တဖူးကတ်ကြတယ်၊ယောဂတကြ၊စေတကြအဲ့လိုမျိုးတွေကြုံတွေ့ရတတ်ပါတယ်။ပြင်သားရင်းနဲ့ပတ်သက်တဲ့ကိစ္စ၊သင်္နားနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့ခွက်ပရင်ဆိုတဲ့နမိတ်ခွက်ပရင်ဆိုတော့အလိုလိုနည်းနဲ့အောင်မြင်တာပေါ့နော်။အဲ့တော့အဲကြောင်းတက်ဖို့ကိစ္စတွေ၊ပြင်သားရင်းနဲ့ပတ်သက်ပြီးတော့ကြိုးစားအားထုတ်နေတဲ့ကိစ္စတွေ၊နောက်သင်္နားတက်ဖို့အတွက်ကြိုးစားအားထုတ်နေတဲ့ကိစ္စတွေမှာဗုဒ္ဓသာသမီတွေအတွက်အင်မတမအကျိုးပေးပါ။အခြေရင်းတော်ရင်းနဲ့ပတ်သက်တဲ့နမိတ်မှာကြတော့မေရိုကြီးကတ်ကြတယ်၊မေရိုကြီးဆိုတာအေးချမ်းသာရတာ၊စိတ်ချမ်းသာတာကိုညွှန်ပြ။အဲ့တော့ဗုဒ္ဓသာသမီတွေရဲ့အခြေရင်းနဲ့ပတ်သက်ရင်ကန္တာအင်မတမ်ကောင်းတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံစားတာအင်မတန်ကောင်းတယ်အေးချမ်းသာရမယ်တည်တံ့ခိုင်းမယ်အလူကိစ္စတွေမင်္ဂလာကိစ္စတွေမှာသူတို့ကြကြရွယ်ရွယ်ကူကူနဲ့အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့မိခင်အမအတော်ပေါ့နော်ကိုညီပန်းဖို့ပြင်မှုတွေရတတ်တဲ့အချိန်ကာလဖြစ်တဲ့ဘုရိုးသားသမီးတွေရဲ့ကံစားတာအထူးကောင်းပါအထူးအပြင်ဒီကာလမှာစက်တူလုပ်ငန်းတွေဆေးရလုပ်ငန်းတွေပူတွဲပေါင်းဆက်လုပ်ငန်းတွေလုပ်ကံပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်ကိုယ့်ကိုလိုလိုနေနေကိုယ့်ရဲ့မိတ်ဆွေတွေတော်လည်းကောင်းကိုယ့်ရဲ့ညီကိုမနှမတွေတော်လည်းကောင်းကျွန်တော်တို့အတူတူအလုပ်ကလေးအတူတူလုပ်ကျင်လို့ပါလို့အဲ့လိုမျိုးလာပြီးတော့ကန့်လန့်တာမျိုးတွေကြုံရတတ်ပါအဲ့တော့ဒီကလာမှာဗုဒ္ဓသာသမီတွေသတိထားမယ့်ကိစ္စတော့သူမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စရယ်သူတစ်ပါးကိုအာမခံလိုက်တဲ့ကိစ္စရယ်ယောဂတရားစေတရားဖြစ်နေတဲ့ကိစ္စမျိုးတွေဆိုရင်တော့နည်းနည်းအထူးသတိထားသင့်ပါတယ်နော်အဲ့တော့ဗုဒ္ဓသာသမီတွေအတွက်ဒီကလာမှာအကျိုးပေးတဲ့ကံကောင်းတဲ့အရာအောင်နဲ့ဗုဒ္ဓသာသမီတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာအောင်ကတော့ညီညိုရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်နောက်ခြေတော်ဓာတ်တွေတန်တမ်းတွေဓာတ်တွေဝါသနာပါတဲ့ဗုဒ္ဓသာသမီတွေဆိုရင်3အစာ5အစာ5အစာ3ဆုံးစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုဇပေပန်သို့မဟုတ်စီထမင်းနော်
စပယ်မန်းလှူလို့ရတယ်စပယ်အညွန့်လှူလို့ရတယ်ဒါမှစီရမင်းတွေပါလှူလို့ရကိုယ်ကမကောင်းတဲ့ကံတရာအညံ့ခိုက်တွေပြပပြီးတော့ကောင်းကျိုးလိုရဆန္ဒရရှိပါစေမှာဖြစ်ပါတယ်နော်တဲ့အင်္ဂါသားသမီးတွေအတွက်ကျွန်တော်တို့တဲတော်နမိတ်ဆက်လက်ပြီးတော့ဖတ်ကြားပေးမှာဖြစ်ပါတယ်နော်ဘုရားကနာဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဆရာကြီးဟိတ်နေဆိုရင်ခေါ်ဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ3 4 5 6 9အင်္ဂါသားသမီးတွေအတွက်တဲတော်နမိတ်ဖတ်ကြားပေးမှာဖြစ်ပါတယ်နံပါတ်1အင်္ဂါသားသမီးတွေရဲ့အလုတ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်ငါလာသမီးတွေရအလောက်ကိုင်းနဲ့ပတ်သက်တဲ့တဲတော်နမိတ်မှာကျတော့ဒါ၈လက်နမိတ်ပေါ့နော်ဒါ၈လက်နမိတ်အဲ့တော့လူတယောက်ကိုတဲ့ကျိုးတွေနဲ့တုတ်တာတယ်မျက်တိလည်းမိတ်တာတယ်ဓာတ်တွေလည်းရည်ရနေတာတယ်အဲ့တော့နမိတ်ရဆိုရင်နမိတ်မကောင်းဘူးလို့ပြောမှာဖြစ်ပါတယ်တန်တာနည်းနည်းညံ့တယ်ပေါ့နော်အဲ့တော့အင်္ဂါသားသမီးတွေကဒီကလာမှာအလောက်ကိုင်းနဲ့ပတ်သက်ပြီးတော့စိတ်ညစ်ရတတ်တယ်အလောက်နဲ့ပတ်သက်ပြီးတော့စိတ်မောလူမောကြုံရတတ်တယ်ဒီကတော့လှော်ရင်းနဲ့နှစ်တတ်တယ်လမ်းလျှောက်ရင်းနဲ့လမ်းပြောက်တယ်လို့ဖြစ်တတ်ပါတယ်အဲ့အင်္ဂါသားသမီးတွေအလောက်နဲ့ပတ်သက်ပြီးတော့အလောက်ထွက်ကျင်တယ်မထွက်ဖြစ်ဘူးအဲ့တော့မလုပ်ကျင်လုပ်ကျင်နဲ့ဆက်လုံနေရတာမျိုးတွေဖြစ်တတ်အလုတ်ကထွက်ပြီးသွားပြီနောက်အလုတ်ကမရသေးဘူးအဲ့တော့အလုတ်မရှိအကန့်ကြည့်နေအိမ်မှာထိုင်နေရတယ်အခကြီးသွားမယ်ခကြီးသွားမယ်နိုင်ငံသွားမယ်ရိုးသေးစီတယ်ဒါပေမဲ့မစပြစ်ဘူးဘယ်လိုဖြစ်လို့မစပြစ်နိုင်မှဖြစ်မသိစစချင်းတဲ့အကိုအဆင်မပြေဖြစ်နေတယ်အဲ့တော့အင်္ဂါသားသမီးတွေဟာဒီကလာမှာတဲ့အလုတ်ကန်နေနေပတ်သက်ပြီးတော့ချင်းငေါ်တာတို့ကြံ့ကြတာတို့အဆင်မပြေတာတို့လုံးမလုံးမနဲ့မလုံးဖြစ်တာတို့ဘာလို့လုံးလုံးမမသိတာတို့အဲ့လိုမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကြောင့်အင်္ဂါသားသမီးများသည်အလုတ်ကန်နေပတ်သက်ပြီးတော့အထူးသတိထားတဲ့အချိန်ကာလဖြစ်ပါတယ်အလုတ်နဲ့ပတ်သက်ရင်အထူးသတိထားပါလွယ်လွယ်ကူကူမစင်းသားနဲ့ဒါလွယ်လွယ်ကူကူမဆုံးပြနဲ့နော်စိတ်လိုက်မှာပါမလုံးနဲ့ပါနော်အလုပ်ထွက်မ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 နဲ့မထွက်လိုက်စိတ်လေးလို့ပါနော်စိတ်လေးလို့ပါဒီကလာမှာလက်ချေလုံးမှာဆိုရင်လည်းပဲဒါအဆင်မပြေမှုတွေစိတ်ညစ်စရာတွေစိတ်ဓာတ်ကြစရာတွေကြုံရတတ်ပါတယ်နော်အဲ့တော့အလုပ်မှာအဆင်မပြေဘူးအလုပ်မှာစိတ်ညစ်ရတယ်စိတ်ဓာတ်ကြတယ်လောက်ကထွက်ချင်တယ်ထွက်မယ်ဆိုတော့လည်းထွက်လို့မရအောင်ဖြစ်တယ်အဲ့တော့အစင်းလည်းမပြေဘူးထွက်ကျင်တယ်ထွက်လို့မရနောက်ပြအလုပ်ကလည်းညှောလင်းချက်မရှိသေးဘူးအဲ့တော့အင်္ဂါသားသမီးတွေအတွက်အလုပ်ကိုင်းနဲ့ပတ်သက်ပြီးတော့အကြံပေးချင်တာပါလေဆိုတော့တဲ့အချိန်ခဏလေးစောင့်ပါဘောနော်အချိန်ယူပါအချိန်စောင့်ပါအဲ့ဒါအကောင်းဆုံးပါပဲဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ကံတရာကောင်းပါတယ်အကူကြီးကောင်းတွေရတတ်တယ်အစင်ပြေချင်းတွေရတတ်တယ်အဲ့တော့ဆွေမျိုးသားချင်းတွေနဲ့ဆက်တွေ့ပြီးတော့ချိတ်ဆက်ပြီးတော့အကြံကောင်းညံကောင်းတွေတောင်းတင်ပါလေလူမွေးရတော့လူမွေးရတော့မော်စရာကတ်ကြောက်တယ်မော်စရာဆိုကံတရာကောင်းပါတယ်လူမွေးတိုက်ကြိုက်ကျင်းနဲ့ငွေချင်းနဲ့ပတ်သက်ရင်တော့ပြည်ပြည်လဲလဲဖြစ်ဖို့ရှိပါတယ်အဲ့တော့အလောက်ကန်နေတာအဆင်မပြေတာပါငွေချင်းနဲ့ပတ်သက်ရင်တော့အဆင်ပြေမယ်ငွေချင်းနဲ့ပတ်သက်ရင်ကန်တာကောင်းကျမကြီးကျမကြီးနဲ့ပတ်သက်ရင်တော့နည်းနည်းလေးညံ့တယ်ကျမကြီးကန်တာနည်းနည်းလေးညံ့တယ်ပါလေအဲ့တော့ကိုယ်အနေနဲ့ပေါ့ပေါ့ဆာဆာထားတဲ့ယောဂါကဘာမဆိုင်ညာမဆိုင်နဲ့တဲ့လာတတ်တယ်ပေါ့နော်ဟောအဖူလေးပဲဒီဖူလေးကဘာမှမဖြစ်ပါဘူးဆိုပြီးထားတာအဖူလေးကအဖူကြီးဖြစ်လာတယ်အာချောင်းစိုးတာပျောက်သွားမှာပါယာတီအကူပြောင်းလေးပဲဆိုပြီးတော့အဲချောင်းစိုးတာလေးကိုကရှော့တွေ့တာအာယောဂါချောင်းကဒါဆိုးလာတာမျိုးဖြစ်တယ်အဲ့တော့ဒီကလာမှာကျွန်တော်တို့အင်္ဂါသားသမီးတွေကကျမကြီးနဲ့ပတ်သက်ရင်တော့နည်းနည်းပါးပါးဖြစ်ပြီဆိုတာနဲ့ကုသတင်တယ်ပေါ့နော်နည်းနည်းပါးပါးဖြစ်တာနဲ့ကုသတင်နောက်အခြေပညာရေးပညာရေးနဲ့ပတ်သက်ရင်တော့ကံတရာကောင်းတယ်စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံတရာကောင်းခြင်းအောင်မြင်ခြင်းတွေဖြစ်နောက်အင်္ဂါသားသမီးတွေအခြေအိမ်တော်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ Queen ကဘယင်းမနမိတ်ဘယင်းမဒီပေါ်မီးရေကိုအကင်ကားတဲ့နမိတ်ကြအဲ့တော့အခြေအိမ်နဲ့ပတ်သက်ရင်ကံတရာကောင်းတယ်အိမ်တော်ရင်းနဲ့ပတ်သက်ပြီးတော့ကံတရာကောင်းတယ်စိတ်ချမ်းသာပျော်ရွှင်ရမယ့်ကံတရာမျိုးရှိပါကိုယ့်ရဲ့ချက်သူတို့ကိုယ့်ရဲ့အိမ်တော်ဘက်တွေစီရနေပြီးတော့အကူအညီပံ့ပိုးပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်နော်အဲ့တော့အင်္ဂါသားသမီးတွေအတွက်အဓိကနည်းနည်းပြန်ပြောချင်တာကတော့အလုံးနဲ့ပတ်သက်ပြီးတော့သတိထားပါနံပါတ်1နံပါတ်2ကကျန်းမာရေးနဲ့ပတ်သက်ပြီးတော့သတိထားပါကိုယ့်လက်ရှိဖြစ်နေတဲ့ကျန်းမာရေးပေါ့နော်ကိုယ့်လက်ရှိခံစားနေရတဲ့ယောဂဝေဒနာသေးသေးလေးတွေကိုပေါ့ပေါ့ဆာဆာသတိမထားဘဲနဲ့ထိထိရောက်ရောက်ကုသတင်တယ်လို့အကြံဉာဏ်ပေးချင်ပါတယ်အလုံးကိုင်းဆိုရင်လည်းအချိန်နည်းနည်းယူပြီးတော့မှစဉ်းစားဆုံးဖြတ်တာပို့ပြီးတော့ကောင်းပါအလုံးဆိုရင်လည်းနည်းနည်းအချိန်ယူပါနော်အဲ့တော့အင်္ဂါသားသမီးတွေတော့အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဖြူရောင်နဲ့အစိမ်းရောင်နဲ့ကောင်းပါအဖြူရောင်ကောင်းနဲ့အစိမ်းရောင်ကောင်း။နောက်ထီတော့တာတွေ၊ကန်သမဲတို့တာတွေ၊ဝါဒနာပါတဲ့အင်္ဂါသားသမီးတွေဆိုရင်နှစ်စာ၄စုံ၄စာနှစ်စုံစတဲ့နံပါတ်တွေကိုရှားပြီးတော့တို့ပါ။မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုခရေညွန့်၊ချောင်းညွန့်တို့၊ကော်ရီခေါက်ဆွဲတို့၊ကော်ရီခေါက်ဆွဲသို့မဟုတ်ခရေပန်းသို့မဟုတ်ခရေညွန့်၊ပေသို့မဟုတ်ခေါက်ဆွဲတို့ဆက်လူကိုယ်တော်ပြီးတော့ဆုတောင်းပါ။အညံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်။အခုတနင်္လာသားသမီးတွေအတွက်ကံကြမ္မာဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေ20ရက်5လ2023ကနေ26ရက်5လ2023ဒီတပတ်တာကာလမှာတွေ့ကြရမယ်ကံကြမ္မာဆူကောင်းများတွေနံပါတ်1ကအလုတ်အကိုင်းနဲ့ကံသာတာအလုတ်ကိုင်းနဲ့ပကံသာတာတော့ Queen ကဘယင်မနမိတ်ပေါ့နော်တနင်္လာသားသမီးတွေရဲ့ကံသာတာဒီဘယင်မနမိတ်ကြတယ်ဘယင်မလက်ထဲမှာပန်းပွင့်ကိုကင်ထားတဲ့နမိတ်အဲ့တော့နမိတ်တိုင်းဆိုရင်တော့အိမ်ပလာမကောင်းတာကံကြမ္မာပွင့်လန်းခြင်းကံကြမ္မာပြိုးတက်ခြင်းကံကြမ္မာအောင်မြင်ခြင်းဖြစ်မယ်ရောက်ဆောင်နမိတ်ကကြတော့အလုတ်တွေနေရာတွေနိုင်ငံတွေဒီမှာကံကြမ္မာကအကျိုးပေးကံကောင်းအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့အလုတ်နဲ့ပတ်သက်ရင်အလုတ်သစ်ပေါ်တတ်တာပေါ့။အဲ့ဒီအလုတ်သစ်ကကောင်းတတ်တယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာဆိုရင်လည်းလုပ်ငန်းသစ်တွေစတင်ရတတ်တယ်။အဲ့ဒီလုပ်ငန်းသစ်တွေကနေရာသစ်မှာစတင်ရတဲ့လုပ်ငန်းမျိုးတွေဖြစ်တတ်တယ်။ကိုယ့်ရဲ့အလုတ်ထဲမှာအင်တာနက်အကျိုးပေးတဲ့လက်အောက်ငယ်သားတွေဝင်ရောက်လာတတ်တယ်။
လက်အောက်ငယ်သားတွေရဲ့တစ္ဆာရှိမှုကိုမျက်ဝန်းထင်ထင်တွေ့မြင်ရတယ်။တစ္ဆာရှိတဲ့လက်အောက်ငယ်သားတွေရဲ့အချိုးပေးကောင်းမှုကြောင့်သူ့ရဲ့လုပ်ငန်းဆောင်တာတွေမှာတိတိကျကျအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မလို့အဲ့တော့ဒီကာလမှာကျွန်တော်တို့တင်းနှင်းလာသားသမီးတွေဟာအလောက်ကိုင်းနဲ့ပတ်သက်ရင်သေချာပေါက်အဆင်ပြေတယ်။အလောက်ကိုင်းနဲ့ပတ်သက်ရင်သေချာပေါက်ကန်စားတာကောင်းတယ်။အလောက်ကိုင်းနဲ့ပတ်သက်ရင်သေချာပေါက်အောင်မြင်မှုရတယ်။အဲ့တော့တော်တော်ကောင်းတယ်လို့ပြောလို့ရတဲ့ကံကြမ္မာနမိတ်ဖြစ်ပါတယ်။ဒါကြောင့်ဒီနာသားသမီးတွေအလုံးနဲ့ပတ်သက်အသက်ရှာဖို့လို့အသက်ပြောင်းဖို့လို့နော်အသက်ရှာဖို့လို့အသက်ပြောင်းဖို့လို့လုံးဝမတွေ့ဝေပါနဲ့ရရတာလုပ်ပါနော်အလုံးနဲ့ပတ်သက်ရင်ကောင်းတယ်နောက်တစ်ခုကပန်းပွင့်နေတဲ့နမိတ်ဖြစ်တယ်ပန်းပွင့်နေတဲ့နမိတ်ကကြတော့ပွင့်လန်းခြင်းကိုညွှန်ပြဆေးရောင်းတာတို့ဈေးဝယ်တာတို့အယောင်းဝယ်နဲ့ပတ်သက်တဲ့လုပ်ငန်းလှုပ်ဆောင်နေတဲ့လူတွေဆိုရင်ကောင်းပါနောက်တစ်ခုကကိုယ်လုံးနေတဲ့အလုံးထဲမှာလက်အောက်ငယ်သားမရှိလို့ပါနော်အလုံးသမားမရှိလို့ရှာပွင့်နေတဲ့တနနာသားသမီးတွေဆိုရင်လွယ်လွယ်ကူကူရတတ်တဲ့အချိန်ကာလဖြစ်ပါတယ်နောက်ဆွေမျိုးသားချင်းဆွေမျိုးသားချင်းတွေနဲ့တော့ fighting ပါဖိုက်မှာပါနော်ဒီမှာဓာလေးလက် sorry ဓာငါးလက်ဓာငါးလက်နမိတ်မှာရန်နမိတ်ကြအဲ့တော့ဆွေမျိုးတို့နဲ့ကိုယ်နဲ့အဆင်မပြေဖြစ်တတ်တယ်ဆွေမျိုးသားချင်းချင်းချင်းရန်ဖြစ်တတ်တယ်ညီပေါင်းတော်ချင်းချင်းတကားများတတ်တယ်မတက်ဖြစ်တတ်တယ်ရှုံးနေနာပဲဖြစ်ဖြစ်နိုင်နာပဲဖြစ်ဖြစ်မကောင်းပါနော်တချို့ဘာမဟုတ်တဲ့ကိစ္စလေးတွေနဲ့မိသားစုကဏ္ဍတွေဆွေမျိုးသားချင်းကဏ္ဍတွေမှာစိတ်ဝမ်းခွဲရတတ်ပါတယ်နံပါတ်3ကတော့လူမှုရေးပါနော်လူမှုရေးကတော့ကိန်းကဘယင်နမိတ်ဘယင်နမိတ်ဆိုတာဘယ်မှာကောင်းပါလူမှုရေးတိုက်ခိုက်တယ်မရှိဘူးလူမှုရေးနဲ့ပတ်သက်ရင်ရန်ကင်းတယ်လူချစ်လူကင်းများတယ်နော်ပေါင်းတဲ့သက်တိုင်းလေးအဆင်ပြေတယ်နောက်တစ်ခုကငွေကြေးနဲ့ပတ်သက်တဲ့နမိတ်မှာကြတော့ဒါဆယ်လက်နမိတ်ပါဒါဆယ်လက်ကိုနောက်ကျောကိုစိုက်နေတဲ့နမိတ်ပါငွေကြေးနဲ့ပတ်သက်ရင်စိတ်မောလူမောဖြစ်တယ်ငွေကုန်ကြီးကြတယ်အရန်များတယ်ဒီတော့ဒါလို့ရငွေကြေးနဲ့ပတ်သက်ရင်အရန်အကုန်ကြများတယ်အဟိုးတဲ့လည်းကုန်ကဒီတဲ့လည်းကုန်ကဒါတော့ဝင်သား10သိန်းပဲဝင်တဲ့ငွေက10သိန်းပဲထွက်တဲ့ငွေကုန်တဲ့ငွေက30ဝင်ငွေနဲ့ထွက်ငွေမမျှသလိုဖြစ်တယ်ငွေကုန်ကြီးကအရန်များတယ်ဒါကြတဲ့မှာနောက်ကျောကိုဒါနဲ့အထိုးခံရသလိုပဲငွေလိန်ခံရတာမျိုးတွေလည်းကျုံရတယ်ပါအဲ့တော့ဒီကလာမှာတင်းလာသားသမီးတွေကပတ်စံချီတာတွေငှားတာတွေအာမခံတာတွေလုံးဝမလုံးတင်ဘူးအဲ့တော့လောင်းကလာနဲ့ပတ်သက်တဲ့ကိစ္စတွေမလုပ်တင်ဘူး။လောင်းကလာကိစ္စတွေလုပ်မယ်ဆိုရင်ငွေကြေးဆုံးရှုံးခြင်းမြင့်မြုပ်ခြင်းတွေကြုံတွေ့ရတတ်ပါတယ်။ကျမကြီး။ကျမကြီးကတော့ခွက်ပလာကိုလုံးနဲ့မိတ်ပါနော်။ခွက်ပလာကိုလုံးဆိုတော့အမှန်တမ်းကောင်းပါ။အဲ့တော့ကျမကြီးအញ្ញံခံရှိဘူး။ကျမ်းကျမ်းမမနဲ့စီးပွားရေးလုပ်ငန်းတွေမှာဆက်လက်ပြီးတော့စူးစမ်းအထောက်နိုင်တဲ့ကံတာတာမျိုးရှိပါ။ဒင်နာရီနဲ့ပတ်သက်တဲ့ကိစ္စ၊တင်းနှင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကျတော့အခက်အခဲလေးတွေကြုံတွေ့ရတတ်တဲ့အစိမ်းမပြေမှုတွေကြုံတွေ့ရတတ်ပါ။လမ်းတစ်ဝက်ရောက်မှမှားသွားပြီ။အဲ့လိုမျိုးဖြစ်တတ်တယ်။ကိုယ်တက်မဲ့တင်းနှင်းကအစားကတော့စိတ်ပါလဲပါနဲ့ပြင်တော့တိုင်းတိုင်းနဲ့အဲ့ဒီနေ့တော့လည်းရောက်တော့ကိုကိုကိုစိတ်မပါတော့တာလို့ကိုကိုကိုနောက်ကျောင်းပြန်ပြီးတော့လှည့်တင်သေးဖြစ်တာလို့အဲ့လိုမျိုးတွေကြုံတွေ့ရတတ်ပါလေ။ဒါကြောင့်ပင်သားရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်္ဍနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်ကျွန်တော်တို့မိတ်ဆွေတင်းနှလားသားသမီးတွေကမလုံခင်ကလေးကသေးသေးချာချာစဉ်းစားပြီးတော့မှလုံဆောင်တင်။နောက်တင်းနှလားသားသမီးတွေအခြေအနေနဲ့ပတ်သက်တဲ့နမိတ်ကကြတော့ The Sun နဲ့ The Sun ဆိုတာ Naming Card ပေါ့နော်။ Naming Card ကထွန်းလင်းတောက်ပတဲ့နမိတ်ပါ။အင်မတမကောင်းပါ။အခြေအနေကံတာကောင်းတယ်။စစ်တူရဲ့အလင်းရောင်ပေးခြင်းကိုခံရတယ်။စစ်တူရဲ့ကိုကြီးဖိမပေးခြင်းကိုခံရတယ်ပါ။နောက်တင်းနှလားသားသမီးတွေထဲမှာအိမ်တော်တွေထဲမှာသားသမီးရင်သွေးရတနာရဖို့အချိန်ကြာနေတဲ့တင်းနှလားသားသမီးတွေဆိုရင်သားသမီးရင်သွေးရတနာရတတ်တဲ့အချိန်ကာလဖြစ်ပါတယ်အမှန်တမ်းကောင်းပါသားသမီးရတတ်တယ်အိမ်တော်ရေးတာရမယ်မိသားစုစီးပွားရေးတွေအဆင်ပြေမယ်နောက်ချစ်သူအိမ်တော်ဘက်တွေရဲ့ကိုယ်ညီပံ့ပိုးပေးမှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်တင်းနှလားသားသမီးတွေကိုကျွန်တော်တို့ပြန်လည်ပြီးတော့ခြုံငုံပြောရရင်တော့အသည့်လုပ်ဖို့အသည့်ဖန်တီးဖို့အသည့်စတင်ဖို့လုံးဝမတွန့်ဆုတ်ပါနဲ့နော်ရရရလာလို့ပါအလုပ်သစ်နေရာသစ်နိုင်ငံသစ်တွေအကြံစီသစ်တွေအောင်မြင်မှုရတတ်ပါနောက်ဗမာတို့ရဲ့ကိစ္စလေးနဲ့ဆွေမျိုးသားချင်းနဲ့စကားများတတ်တဲ့ပရိထားပါ။နောက်ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဝင်ငွေနဲ့တွက်ငွေညှတာအောင်တုံးဆွဲတင်တယ်လို့အကြံပေးတင်ပါလေနော်။အဲ့တော့ဒီမှာသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်ကျွန်တော်တို့အနီရောင်နဲ့နီညိုရောင်နဲ့ကောင်းပါ။အနီရောင်ကောင်းတယ်နီညိုရောင်ကောင်းတယ်။နောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့တင်းနှလားသားသမီးတွေဆိုရင်တစ်အစာ၃အစုံ၃အစာ၁အစုံစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါ။နောက်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုအုံတော့ကောက်ဆွဲလို့ဩဇာသီးလို့နော်အုံတော့ကောက်ဆွဲလို့လို့ရတယ်ဩဇာသီးလို့လို့ရတယ်အုံညွန်းနဲ့စပယ်ပန်းနဲ့ပူပြီးတော့လှူလို့ရပါတယ်။အုံညွန်းနဲ့စပယ်ပန်းနဲ့ပူပြီးတော့လှူပါပေါ့နော်။နောက်စမူသားလေးပါလေလှူလို့ရပါတယ်။အဲ့ဒါဆိုရင်ကျွန်တော်တို့တနင်္လာသားသမီးတွေကြုံလို့ရတယ်။မကောင်းတဲ့ကံတာတာအញ្ញံကိုက်တွေပြေတော့ပြီးတော့ကောင်းကျိုးလိုရဆန္ဒရရှိသွားစေမှာဖြစ်ပါလေနော်။နောက်ကြသားသမီးများအတွက်နော်။ကျွန်တော်မှဖားကြပေးမှာဖြစ်ပါလေ။ဘုရားကတင်ဆက်ပေးမှာကတော့ဆရာကြီးဟိနေဆိုရင်တောက်ကြသားသမီးတင်ကားပြီးပါပါပြီ။ပြီးမှပြန်ကြည့်လို့ရပါလေနော်။အဲ့တော့တောက်ကြသားသမီးတွေအတွက်တဲတော့ချိုးပါလေ။ပြီးလို့ချင်းတောက်ကြသားသမီးတွေအတွက်တဲတော့က9ကတ်3 4ဟာကြောခုနခုနကဖြစ်ပါလေနော်အဲ့တော့တောက်ကြသားသမီးတွေတွေနံပါတ်1ကကန်တာတာကန်တာတာကတော့ရွှေကလပ်ခုနလုံးနဲ့ရွှေကလပ်ခုနလုံးဆိုတော့အင်မတမကောင်းတာပါနော်ရွှေကလပ်ထဲမှာတချို့ကလပ်တွေမှာစိန်ချေရတနာတွေနဲ့ပြည့်နေနေတယ်တချို့ကလပ်တွေမှာရဲတာကြီးနဲ့ပြည့်နေနေတယ်တချို့ကလပ်တွေမှာစံရည်စပါးနဲ့ပြည့်နေတယ်တချို့ကလပ်တွေမှာမွေးစီတယ်လူတယောက်ကအဲ့ဒီရွှေကလပ်ခုနလုံးကိုငေးမောကြည့်နေနဲ့ဘယ်ကလပ်ကိုယူရင်ကောင်းမလဲဆိုတော့စဉ်းစားရတာပါနော်အဲ့တော့တောက်ကြသားသမီးတွေတွေဒီချိန်မှာတန်ကြမာရဆိုရင်တော့အလောက်ကိုင်းတွေအခွင့်ရေးတွေအခွင့်လန်းတွေလွန်စွာပေါများတတ်တဲ့အချိန်ကလာဖြစ်ပါတယ်။အလောက်ကိုင်းခွင့်ရေးခွင့်လန်းတွေအမှန်တမ်းပေါများတတ်တယ်။ဒီလက်ရှိအလောက်ကလည်းကောင်းတယ်။နောက်ခေါင်နေတဲ့အလောက်ကလည်းမဆိုးဘူး။အဲ
အာပြည်တွင်းမှာအလုပ်တဲ့အခြေအနေကောင်းတယ်ပြည်တွင်းမှာလက်ရှိလုပ်နေတဲ့လုပ်ကလည်းအောင်မြင်တယ်နိုင်ငံခြားသွားရင်လည်းမဆိုးဘူးအဲ့လိုမျိုးအဲ့လိုမျိုးဟောက်လားခုနှလုံးနဲ့တောက်ကြသားသမီးတွေကအလုပ်ကင်တယ်အခွင့်အရေးတွေအခွင့်အလမ်းတွေလွန်စွာနည်းနည်းမဟုတ်ဘူးလွန်စွာပေါ်များတယ်ဟုတ်အိမ်မနေနဲ့အလုပ်ကလိုက်လာနေတယ်အာကွာဒီမှာအလုပ်လုပ်နေတဲ့ကိုနောက်အလုပ်ကနေအတင်းလာခဲ့ပါငါတို့ဘက်ကကူလာခဲ့ပါငါတို့ကုမ္ပဏီကိုကူလာခဲ့ပါမနေတဲ့လာတာတွေပေးပါမယ်အဲ့လိုမျိုးတွေချက်တတ်တယ်အဲ့တော့တောက်ကြသားသမီးတွေကဒီအချိန်မှာပါနတ်တယ်ပါနတ်တယ်ပါနတ်ပြီးတော့တခုခုကိုဇောက်ချလုပ်ရင်တော့တော်သေးတယ်နော်တခုခုကိုဇောက်ချပြီးတော့သေချာတဲ့အလုပ်တခုခုကိုဇောက်ချပြီးတော့စုပ်ကင်ပြီးတော့လုပ်မယ်ဆိုရင်တော်သေးတယ်။အဲအဲ့လိုမှမဟုတ်ဘဲနဲ့သိတယ်မလား။မြောက်တစ်ပင်ကိုခုန်ကူးသလိုပဲ။ဟိုဘက်လိုလိုဒီဘက်လိုလိုဟိုဘက်လိုလိုဒီလိုဘက်လိုလိုဆိုရင်နဲ့တောက်ကြသားသမီးတွေကဘာဖြစ်လဲဆိုတော့အချိန်ကုန်သွားတယ်။တောက်ကြသားသမီးတွေကအချိန်ကုန်သွားတတ်တယ်ဒီချိန်မှာ။ကြောင့်တောက်ကြသားသမီးတွေတွေဒီကလာမှာအရေးကြီးတော့ဘာလဲဆိုတော့တို့တောက်ကြသားသမီးတွေတွေတခုခုကိုဖမ်းဆုပ်ပြီးတော့လုပ်ကင်ကိုအရေးကြီးပါ။နော်တခုခုကိုဖမ်းဆုပ်ပြီးတော့လုပ်ကင်ပါ။တခုခုကိုရွေးချယ်ပါ။ဒီလိုလုပ်မယ်ဆိုရင်လည်းလုပ်ပါ။အဆင်ပြေတယ်။အာလုပ်ပြောင်းမယ်ဆိုရင်လည်းရရသာပြောင်းပါ။အစင်ပြတတ်ပါအလုပ်ကြောင်းမယ်ဆိုရင်ရဲရဲလာကြောင်းအနားလေရမှာပါလေနားလေတာမှာတောက်ကြသားသမီးတွေတွေအလုပ်ကိုင်းအခွင့်ရအခွင့်လမ်းတွေလုံးဝမရှားပါပါဘူးမရှားပါပါနော်အရေးကြီးတာမှန်ကန်တဲ့ဆုံးဖြတ်ချက်ပါပဲတောက်ကြသားသမီးတွေတွေအရေးကြီးတာမှန်ကန်တဲ့ဆုံးဖြတ်ချက်ပါပဲနောက်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်မယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းလုပ်မယ်တောက်ကြသားသမီးတွေပါနော်အားကောင်းတယ်ကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေလုပ်မယ်ဆိုရင်လည်းကောင်းတယ်အစင်ပြတယ်အောင်မြင်တယ်ပြဿနာကဘာလဲဆိုတော့လက်ဖက်ဆိုင်ဖွင့်ရင်ကောင်းမလားအရက်ဆိုင်ဖွင့်ရင်ကောင်းမလားအဲဘယူတီဆလုံးဖွင့်ရင်ကောင်းမလားအဲ့အဲ့အဲ့ပြဿနာကတောက်ကြသားသမီးတွေဟိုလိုလိုဒီလိုလိုကြုံတွေ့ရမယ်ပြဿနာဖြစ်တယ်ဟိုလိုလိုဒီလိုလိုဖြစ်တယ်ပေါ့နော်အဲ့တော့တောက်ကြသားသမီးတွေတော့အရေးကြီးတော့ကမှန်မှန်ကန်ကန်စဉ်းစားမှန်မှန်ကန်ကန်နော်ရွေးချယ်ဆုံးဖြတ်ပြီးတခုခုဇောက်ကြပြီးလုပ်ပါဒေတာမို့ကြအောင်မြင်မှုရတတ်ပါနိုင်ငံသားသွားမယ်ဆိုရင်လည်းလောကနိုင်ငံသားသွားမယ်ဆိုပြီးတော့လင်းယူမယ်ဆိုရင်လည်းယူနော်လင်းယူမယ်မလင်းယူမယ်ယူရောယူမယ်အလုပ်လည်းမလုပ်တော့ဘူးဘာမှမလုပ်တော့ငါယောက်ျားယူမယ်ယောက်ျားယူမယ်ဆိုရင်လည်းယောက်ျားကိုလုံးဝယူပလိုက်ဆက်ပေးနေတာကကျွန်တော်တို့မင်းတင်ကချန်နယ်ကနေတင်ဆက်ပေးနေတာပဲယောက်ျားယူပါမလို့လို့နိုင်ငံသားသွားတော့မလို့လို့အဲဟိုမှာလို့လို့ဒီလိုလိုအဲ့လိုမျိုးဆိုရင်တော့တောက်ကြသားသမီးတွေကအဖြစ်တလည်းအချိန်ကုန်သွားတတ်တဲ့အနေအထားမျိုးရှိပါတယ်နော်ဒါကြောင့်တခုခုကိုဖိုးကက်လို့ပါအဲ့ဒါဆိုရင်ပို့ကောင်းပါနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ဒူဝင်ကျဲဒူဝင်ကျဲဆိုတာကိုယ့်အလင်းအောင်ရတာပေါ့တော့ကိုယ့်ဆွေမျိုးသားချင်းတွေကကူညီတတ်တယ်ကိုယ့်ဆွေမျိုးသားချင်းတွေကတန်ဖိုးပေးတတ်တယ်ကိုယ့်ဆွေမျိုးသားချင်းတွေကကိုယ်လမ်းပြနော်လမ်းပြပေးတာမျိုးခံတယ်အဲ့ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်ချမ်းသာပြောချင်တာချင်းအေးချမ်းသာရချင်းတွေကြုံမယ်နောက်လူမှုရေးပေါ့နော်တောက်ကြသားသမီးတွေကလူမှုရေးတဲ့ကျဲပွင့်လေးပွင့်နမိတ်ကျဲပွင့်လေးပွင့်ဆိုအင်မတန်ကောင်းတာပေါ့နော်အင်မတန်ကောင်းတာပေါ့လူမှုရေးတိုက်ခိုက်တွေကင်းတယ်မိတ်ဆွေတွေတွေအပေါင်းအသင်းတွေတငယ်ချင်းတွေတွေရမယ်အဲ့ငွေကြေးနဲ့ပတ်သက်တဲ့ကံစားတာကလည်းဒီမှာဒုတ်ချောင်းနမိတ်ဒုတ်ချောင်းဆိုအပင်ပေါက်တာပေါ့အဲ့တော့ငွေကြေးနဲ့ပတ်သက်ရင်စိတ်ချမ်းသာရကိုယ်အနေနဲ့ပတ်သက်ရင်ပူပင်တော့ကကင်းမယ်ပတ်သက်နဲ့ပတ်သက်ရင်အဆင်ပြေတယ်စိတ်ချမ်းသာနောက်ကကျမ်းမာရေးကျမ်းမာရေးလည်းကောင်းပြီးသားလို့လောက်ပြောမှာတော့ကျမ်းမာရေးကျမ်းမာရေးကောင်းတယ်ဘာမှမဖြစ်ဘူးလောကကြီးကြီးမားမားဖြစ်ဘူးအာကွာယောဂါဖြစ်တယ်ဆိုပြီးစိတ်ကန့်သွားပြဆရာဝန်ကပြောတယ်ဘာမှမဖြစ်ဘူးတဲ့နည်းနည်းပါးပါးပဲတဲ့အဲ့လိုမျိုးပြောတယ်အဲ့တော့တောက်ကြတာသမီးကကျမ်းမာရေးကံစားတာဆိုရင်စေတိုးစေတော့မလုပ်ဘဲနဲ့တော့ကံစားတာကောင်းပါတယ်နောက်ပင်နာရေးနဲ့ပတ်သက်တဲ့ကိစ္စပင်နာနဲ့ပတ်သက်တဲ့ကိစ္စဒီမှာသမွန်တဲ့သမွန်ဆိုတော့လမ်းမင်းကိုခွေးအောင်နဲ့နမိတ်ကြတာပေါ့နော်လမ်းမင်းကိုခွေးအောင်လမ်းမင်းကိုခွေးအောင်တော့မကောင်းဘူးပေါ့အဲ့တော့တင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆင်မပြေဖြစ်တာစောင်းဝက်ပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာစိတ်မပါသလိုဖြစ်နေတာပင်သားရေးကိစ္စတင်တန်းနဲ့ပတ်သက်တဲ့ကိစ္စစောင်းဝက်ပြေဆိုခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲစိတ်မပါလက်မပါအဲ့လိုမျိုးတွေတုံ့ပြန်ရတဲ့အချိန်ကာလမျိုးဖြစ်ပါတော့နော်အဲ့တော့ပင်သားရေးဆိုရင်တော့တောက်ကြသားသမီးတွေတော့ကောင်းမှာမကောင်းအဓိကမကောင်းတာကိုပဲကိုစိတ်ကမကောင်းတာပေါ့နော်တောက်ကြသားသမီးတွေတင်တန်းတက်နေတဲ့တောက်ကြသားသမီးတွေသောမပြေသူကိုကြိုးစားနေတဲ့တောက်ကြသားသမီးတွေမကောင်းဘလို့မကောင်းတာလဲကိုယ်စိတ်ကမကောင်းနောက်အခြေရေးနောက်ရင်းနဲ့ပတ်သက်အခြေရေးနောက်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဓာတ်နဲ့လက်နမိတ်ပေါ့နော်ဓာတ်နဲ့လက်နမိတ်လက်ထဲမှာဓာတ်နဲ့လက်ကင်တာလဲမျက်လုံးကိုပိတ်တာအဲ့တော့ကောင်းလာဆိုမကောင်းဘူးပေါ့အခြေရေးလည်းမကောင်းအင်တော်ကြီးလည်းမကောင်းဖြစ်တယ်အခြေရေးနောက်ရင်းနဲ့ပတ်သက်ပြီးတော့စိတ်မောလူမောအဲ့လိုမျိုးဖြစ်တတ်တယ်စိတ်မောလူမောဖြစ်တတ်ဘာလို့လဲလို့မသိဘူးလမ်းပြောက်ဒီကပြန်လာမလားပြန်မလာဘူးလားဘာမှလည်းမသိဘူးနောက်တစ်ယောက်ထားလိုက်ရတော့မလားနောက်တစ်ယောက်ထားတဲ့အချိန်ကျတော့ဒီသားတွေကပြန်လာပြန်ဘာမှလည်းမသိတော့လမ်းကြောင်းရင်လည်းလမ်းပြောက်သလိုဖြစ်တယ်။လမ်းကြောင်းရင်လည်းလမ်းပြောက်သလိုဖြစ်တယ်။နေချင်းမိတွေပါ။မိလား။အဲ့တော့အခြေအနေကောင်းနေတဲ့ပတ်သက်ရင်လည်းဆုံးဖြတ်ချက်မချနိုင်ဘူး။ဆုံးဖြတ်ချက်ရင်မှားသွားတယ်။အဲ့တော့ပြောချင်တာတောက်ကြသားသမီးတွေအတွက်တခုခုကိုဖိုးကက်လို့ညီရွယ်ချက်ညီမချက်နဲ့ကြိုးစားအားထုတ်ရင်အေကံမုတ်ကြအောင်မြင်နိုင်တဲ့ကံတော်မျိုးရှိပါတော့နော်။အဲ့တော့တောက်ကြသားသမီးတွေအကျိုးပေးတဲ့ကံကောင်းတွေရအောင်နဲ့အနဲ့ရောင်နဲ့အနဲ့ရောင်နဲ့အဝါရောင်နဲ့ကောင်းပါတယ်နော်။အနဲ့ရောင်ကောင်းနဲ့အဝါရောင်ကောင်းတယ်။နောက်ဒီတို့ကလေကံသမဲတို့ကလေဝါသနာပါတဲ့တောက်ကြသားသမီးတွေဆိုရင်ခုနှစ်စာ၅စုံ၅စာခုနှစ်စုံစတဲ့နံပါတ်တွေကိုရှားပြီးတော့ထိုးပါ။လက်စာပြချင်းကိုတော့မြတ်ကြီးကိုဓာန်ပေါက်ကတ်လူပူတော်ပြီးတော့ဆူတောင်းပါ။ဓာန်ပေါက်မရအောင်ဆိုရင် note ထမင်း note ထမင်းကတ်လူပူတော်ပြီးတော့ဆူတောင်းပါ။တောက်ကြသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံစားတာအညာကိုက်တယ်ကြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်နော်။ဖိတ်ရှေ့စနေတယ်ဟုတ်တယ်ဗျာဖိတ်ရှေ့စနေ။ကဲစနေသားသမီးတွေအတွက်တဲတော့ချိုးပြပါမယ်နော်။ခင်တဲတော့က9ကတ်။စနေသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်။အရိယာပါဗော။1 2 3 4 5 6 9ကတ်ပြနေရပါဆရာ။ကျွန်တော်မိတ်ဆွေတော့ကြာနေညဆိုရင်စောင့်နေပြီဆိုတော့ကျွန်တော်3ရတာပေါ့3ရတာပေါ့အချွေးတောင်ပြန်နေတော့ဒီမှာချွေးကြောင်ပဲသူလေတော့ကြာပြီပြီတော့တဲ့အဋ္ဌံပတိစိတ်တော့မဲတဲ့โอเคပါလေးလေးတ
တော့နံပါတ်1ကစနေသားသမီးတွေရဲ့အလုပ်ကိုင်းနဲ့ပတ်သက်တဲ့နမိတ်ပေါ့နော်စနေသားသမီးတွေရဲ့အလုပ်နဲ့ပတ်သက်တဲ့ကံတာတာပေါ့စနေသားသမီးတွေရဲ့အလုပ်နဲ့ပတ်သက်တဲ့ကံတာတာကဖုန်းတော်ကြီးနမိတ်ကြတာပေါ့နော်ဖုန်းတော်ကြီးနမိတ်ဖုန်းကြီးနမိတ်ဆိုတော့အိမ်မှာကောင်းတာပေါ့အလုပ်နဲ့ပတ်သက်တဲ့ကံတာတာဒီစနေသားသမီးတွေရဲ့အလုပ်ကံအဲ့တော့ဖုန်းကြီးကကြဖုန်းကြီးကဆိုတော့အိမ်မှာကောင်းတာပေါ့ဖုန်းကြီးဆိုတော့ပူပင်တော့ကကင်းတယ်ပူပင်တော့ကကင်းတယ်ခုလိုကပြည်စင်းနေစားရတယ်ကိုကြီးကောင်းတယ်စားမကောင်းနေရတယ်အဲ့တော့အလုပ်နဲ့ပတ်သက်ရင်စနေသားသမီးတွေကအိမ်မှာကံတာတာကောင်းတယ်ဒီလိုမျိုးလုပ်ငန်းတွေလုပ်မယ်ဆိုရင်အမှန်တော့အောင်မြင်မှုရတတ်အဆင်ပြေမှုရတတ်တဲ့အချိန်ကာလဖြစ်ပါအဲ့တော့စနေသားသမီးတွေရတဲ့ဒီကာလမှာအလုံးမှာနည်းနည်းသတိထားရမယ်ဘာလဲဆိုတော့အလုံးမှာအထက်လူကြီးနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်အိမ်မှာဆိုရင်လည်းအကြီးအကဲနဲ့ပတ်သက်ပြီးတော့အဆင်မပြေဖြစ်တတ်တယ်ဘာသာရေးနဲ့ပတ်သက်တဲ့ပုံစံတွေနဲ့ပုံစံပုံစံမြတ်တွေနဲ့တွေ့ကြုံရတတ်တယ်ဘာသာရေးနဲ့ပတ်သက်တဲ့ပုံတော်တွေဥမာဖရာပုံတော်တို့ဖရာစင်းတို့တော်တို့အဲ့လိုမျိုးတွေမိမိရဲ့နေအိမ်ကိုကြွလာတာမျိုးတွေဖြစ်တတ်ဒါကြောင့်တော့စနေသားသမီးတွေရဲ့အလုံးနဲ့ပတ်သက်တဲ့ကံတာတာကိုပထမဆုံးပြောခြင်းဖြစ်ပါတယ်။အဲတော့ကံတာတာရဆိုရင်ကံတာတာကောင်းတယ်။အလုံးကိုင်းနေအောင်မြင်မယ်။ကိုယ်ပိုင်စီးပွားရေးလုပ်ငန်းနဲ့အဆင်ပြေမယ်။ကိုယ်ရည်ရွယ်ချက်ကြီးမှန်းချက်တွေစနေသားသမီးတွေအတွက်ဖြစ်ဝါတစ်ခုတော့တတိတာ။အဲ့ဒါပါလဲဆိုတော့လူကြီးတွေကိုကန့်လန့်မတိုင်။အလုံးထဲမှာဆိုရင်လည်းငါကောင်းတယ်၊ငါအဆင်ပြေတယ်၊ငါမရှိရင်မဖြစ်ဘူးဆိုပြီးတော့အထက်လူကြီးတွေအထက်ဆရာသမားတွေကိုသွားပြီးတော့ကန့်လန့်မတိုင်။နော်။ကန့်လန့်တိုင်ရင်အဆင်မပြေဖြစ်တတ်တယ်။ဘာမဟုတ်တဲ့အပြစ်ကလေးနဲ့အလုံးကနေတုတ်သွားတာမျိုးတွေဖြစ်တတ်တယ်။အိမ်မှာဆိုရင်လည်းမိဘပြာမအမကြီးအမိယာအကိုကြီးအဖယာတွေနဲ့တွားပြီးတော့ကြက်လာမတိုင်းနဲ့ကြက်လာမတိုင်းနဲ့နော်ဘာမဟုတ်တဲ့ပြဿနာလေးတွေနဲ့အဆင်မပြေဖြစ်သွားတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်ကကြတော့ကော်ပလာထဲမှာငါးဝင်တဲ့ရေွက်တဲ့ကနေရေတွေဖြာကြတဲ့နမိတ်ရေွက်တဲ့ကနေရေတွေဖြာကြတဲ့နမိတ်ဖြစ်တဲ့အတွက်အိမ်မှာကောင်းပါဆွေမျိုးသားချင်းတွေအကြောင်းပြုပြီးတော့စိတ်ချမ်းသာရခြင်းကံကောင်းခြင်းအောင်မြင်ခြင်းနဲ့ကျမဲနောက်လူမှုရေးအတိုက်ခံကျဲပွင့်ဧကရီတဲ့စနေသားသမီးတွေကကျဲပွင့်ဧကရီနမိတ်ကျဲပွင့်ဧကရီဆိုတာကောင်းပါလူမှုရေးနဲ့ပတ်သက်ရင်အတိုက်ခိုက်ခြင်းနဲ့ဒီချစ်လူခင်များမဲ့ပေါင်းခြင်းဆက်ဆံရေးတွေအဆင်ပြေလူများကြီးချစ်ခင်မှုလေးသားမှုရတတ်တယ်အငွေကြေးနဲ့ပတ်သက်တဲ့ကံတာတာကတော့တင်းမင်းကကြတယ်တင်းမင်းကတော့စိတ်ညစ်ရတယ်ငွေကြေးနဲ့ပတ်သက်ပြီးတော့ပူပန်ရတယ်ငွေကြေးကိုအကြောင်းပြုပြီးတော့တောင်းပန်ခရရတတ်တဲ့အချိန်ကလာဖြစ်ပါအဲ့တော့စနေသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်အထူးသတိထားပါနော်ငွေကြေးနဲ့ပတ်သက်ရင်အထူးသတိထားပါကျွေးတစ်ကပြဿနာမရှိပါမယ်ကျွေးဟောင်းနေဥပမာမနေ့ကပေးခဲ့တဲ့ကျွေးတွေပြန်တောင်းမရတာမျိုးလေးဖြစ်တယ်မနေ့တုန်းကလုပ်ခဲ့တဲ့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဆုံရှင်းနေတော့လာတာမျိုးလေးဖြစ်တယ်အဲ့တော့ကျွေးဟောင်းတို့ငွေကြေးပြဿနာတို့ပြဿနာဟောင်းတို့အဲ့လိုမျိုးတွေတော့အထူးသတိထားဖို့လိုအပ်ပါနောက်ကျမကြီးကတော့ရေခွက်နှစ်ခွက်တဲ့ရေခွက်နှစ်ခွက်ဆိုတာအင်မန်ကောင်းပါလေကျမကြီးနဲ့ပတ်သက်ရင်အစိုးရညာခိုက်တယ်မရှိဘူးကျမကြီးကန္တရာကောင်းတယ်ဆက်ဆက်ပြီးတော့လည်းကျမကြီးကန္တရာကောင်းမှုရှိပါနောက်တစ်ခုကကျွန်တော်စနေသားသမီးတွေပညာရေးအဲပညာရေးအစိုးရဝင်သားလို့ဖြစ်နေတယ်ဘာမှပြင်ကြိုးစားရင်အောင်မြင်မှန်းမှန်းသိတယ်ဒါပေမဲ့မကြိုးစားဘူးစိတ်ဝင်သားတင်တန်းတွေမကြိုးစားဘူးအဲ့တော့ရှင်းနေမကောင်းဘူးပေါ့နော်ပညာရေးကိစ္စတင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်စနေသားသမီးတွေအတွက်အထူးသတိထားတယ်ပါအခြေအနေတော်ရင်းနဲ့ပတ်သက်တဲ့ကန္တရာတော့ကန္တမလဲပဲနဲ့ကန္တမလဲပဲဆိုကောင်းတော့ပြောင်းလဲတယ်ဖြစ်တာပါတော့ခြေနဲ့ပတ်တဲ့ကောင်းတယ်။ချင်းကနေလည်းကိစ္စပြန်ကြနေတဲ့ကိစ္စတွေအော်တိုမက်တစ်အဆင်ပြေသွားတတ်တယ်။ကြာနေတဲ့ကိစ္စတွေပြန်ပြီးတော့အဆင်ပြေသွားတတ်တယ်။ဒီကတန်တမာလှဲပေး Queen of Fortune ဆိုတာစတင်ပြီးတော့လဲပတ်တရားကိုညွှန်ပြတဲ့တဲ့တော်နမိဖြစ်ပါ။အဲ့တော့ကိုယ့်ရဲ့ကံတာတာဒီအခြေအနေတော်ရင်းနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့ရှိပါ။အဲ့တော့စနေသားသမီးတွေကိုကျွန်တော်တို့ပြန်ပြီးတော့အဓိကပြောချင်တာကကံတာတာအရဆိုရင်တော့ကံတာတာဒီကောင်းတယ်။ဒါပေမဲ့ဘာလို့လဲမှလည်းအထက်လူကြီးကိုကံလမ်းမတိုင်းနဲ့အိမ်မှာရှိတဲ့လူကြီးသူမတွေကိုကံလမ်းမတိုင်းနဲ့နော်ဘာမဟုတ်တာလေးနဲ့နော်ကိုကဘာမှမဟုတ်ဘူးဒါလေးနဲ့ပဲအဲ့တဲ့လူကြီးနဲ့ကိုယ်နဲ့အဆင်မပြေဖြစ်တတ်တယ်ခွာပြဲသွားတတ်တယ်နော်အတက်လူကြီးကလှုပ်ထဲလိုက်လို့မလေးကိုကဟိုဂျောင်းထဲကိုရောက်သွားတတ်တယ်အိမ်မှာဆိုရင်လည်းပဲကိုကိုကိုမိဘဆရာသမားတွေအကိုကြီးအဖယာတွေအမေကြီးအမိယာတွေနဲ့အဆင်ပြေအောင်ပေါင်းတင်ဆက်ဆံပြီးတော့ဘဝရဲ့အောင်မြင်မှုကိုရအောင်ကြိုးစားထုတ်တဲ့လို့အကြံပေးချင်ပါတယ်နော်အဲ့တော့စနေသားသမီးတွေတို့အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းပြီးနော်အဝါရောင်နဲ့အဖြူရောင်နဲ့ကောင်းပါတယ်နောက်ထီထိုးတာတွေကံသမဲထိုးတာတွေဝါသနာပါတဲ့စနေသားသမီးတွေဆိုရင်ငါးစားနှစ်စုံနှစ်စားငါးစုံစားတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုထူးထူးခြားခြားမြင်းခွာရွက်တုတ်မင်းခွာရွက်တုတ်နော်တက်လို့ကြောက်ပြီးတော့စူတောင်းပါမင်းခွာရွက်တုတ်မရဘူးဆိုရင်တော့ဒါမင်းမျိုးပန်းတွေပါလေကတ်ပြီးလုပ်လို့ရပါတယ်နော်မင်းမျိုးပန်းတွေပါလေကတ်လို့လုပ်ရပါတယ်ဒါကော်ဖီတွေပါလေကတ်လို့ကြောက်ပြီးတော့စူတောင်းလို့ရပါအဲဒါဆိုစနေသားသမီးတွေကြုံတွေ့ရတယ်မကောင်းတဲ့ကံတာအညာခိုက်တယ်ပြေတော့ပြီးတော့တောင်းတိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်ကျွန်တော်တို့ဇာတာဝတိသားသမီးတွေအတွက်တဲတော့ချိုးပါပြီပြီးရင်တဲတော့ကခုနှစ်ကတ်ပေါ့နော်1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 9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 8 89 90 91 92 93 94 95 96 97 အစဉ်ပြေသွားတတ်တယ်၊ကံစားတာကောင်းသွားတတ်တယ်၊စိတ်ချမ်းသာပျော်ရွှင်သွားရတတ်တယ်။ဒါကြောင့်လေသားသမီးတွေတို့အင်မတမကောင်းတယ်လို့အကြံဉာဏ်ပေးတယ်။အလုံးလိုက်ချနေတဲ့ကြာလာလေးသားသမီးတွေဆိုရင်ဒီကာလတွေထဲမှာအလုံးရသွားတတ်တယ်။အလုံးနဲ့ပတ်သက်ပြီးတော့သတင်းကောင်းကြားရတတ်တယ်။
အလုပ်ကိစ္စနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတယ်အလုပ်ကံတာကောင်းတယ်ပေါ့အလုပ်နဲ့ပတ်သက်ပြီးတော့စိတ်ချမ်းသာတဲ့ပျော်ရွှင်ရတယ်။နောက်ပြပခရီးတွေနိုင်ငံခရီးတွေအလုပ်သွားလို့ကိုကြိုးစားအားထုတ်နေတဲ့ကြာသာပတေးသားသမီးတွေဆိုရင်တရင်ကောင်းကြားတဲ့အချိန်ကာလဖြစ်ပါအဲ့တော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းကံတာကောင်းခြင်းလိုချင်တဲ့အလုပ်ကိုရခြင်းကိုယ်ပိုင်စီးပွားရေးလုပ်ငန်းတွေမှာတိုးတက်မှုရရှိခြင်းအကျိုးအမြတ်ဖြစ်ထွန်းခြင်းအောင်မြင်ခြင်းတွေပြည့်နေနေတဲ့တန်တမာနမိတ်ဖြစ်တဲ့အတွက်เนาะဂျာတာပရိသသမီးတွေဟာရှစ်ဆက်ပြီးတော့အလုတ်ကိုင်းတဲ့အခွင့်ရေးတွေအခွင့်လန်းတွေကိုကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်။နံပါတ်1ကဆွေမျိုးသားချင်းတွေနဲ့ပတ်သက်တဲ့နမိတ်မှာကြတော့နှလုံးသားမှာဓာတ်ဆိုင်နေတဲ့နမိတ်ကြပါလေเนาะနှလုံးသားမှာဓာတ်ဆိုင်အဲတော့စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်တတ်တော့ဂျာတာပရိသသမီးတွေဟာဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့စိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်တယ်စိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရတတ်တယ်လူမှုရေးမှာကြတော့ကံတာတာကောင်းတယ်လူမှုရေးအတိုက်အခိုက်တွေကင်းတယ်လူချင်းလူကင်းများမယ်ပေါင်းတဲ့ဆက်ဆံရေးတွေအဆင်ပြေလူတွေအပေါ်မှာကိုကပြောတဲ့စကားအမိတ်ဩဇာအာဏာတွေအောင်မြင်မဲ့ကံတာတာမျိုးရှိပါနောက်ငွေချင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ဒုံငါးချောင်းနမိတ်ဒုံငါးချောင်းဆိုတော့စုပေါင်းညီညာအောင်ချောင်းချပေါင်းစည်းတဲ့ပေါင်းစုပြီးတော့အောင်ချောင်းရတဲ့တင်ကြတဲ့နမိတ်ဖြစ်ပါအဲတော့တဲတော်နမိတ်အတိုင်းဆိုရင်အမှန်တမ်းကောင်းတယ်နောက်ငွေချင်းနဲ့ပတ်သက်ပြီးတော့အဆင်ပြေဖို့ရှိတယ်ကံတာတာကောင်းဖို့ရှိတယ်အောင်မြင်ဖို့ရှိတယ်စိတ်ချမ်းသာရဖို့ရှိပါကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့အေဂရစ်ကကြတယ်အေဂရစ်ဆိုတော့ဒူးနာတာတို့ခါနာရာတို့အဲ့လိုမျိုးတွေကြုံရတတ်ပါတယ်နော်သင်္ချာရင်းနဲ့ပတ်သက်တဲ့ကိစ္စသင်္ချာနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲပေါ့ဆမှုကြောင့်ကြာရှုံးတတ်တဲ့အချိန်ကာလဖြစ်ပါတယ်ဒါကြောင့်မပေါ့ဆနဲ့လို့ပဲအကြံဉာဏ်ပေးခြင်းပါသာမန်ပြည်ပေါ်ကြိုးစားနေတဲ့ကြာသာပလေးသားသမီးတွေပေါ့ဆမှုကြောင့်တို့သင်္ချာရင်းကိစ္စတွေမှာသာမွေးကိစ္စတွေမှာသင်္ချာကိစ္စတွေမှာနှောင့်နှေးမှုရတတ်ပါနောက်ကြာသာပလေးသားသမီးတွေအခြေအနေတော်ရင်းနဲ့ပတ်သက်တဲ့နမိတ်ကကြတော့ကဘာလုံးကိုကင်ထားတဲ့နမိတ်ကဘာလုံးဆိုတော့ကြီးမားခြင်းကျယ်ပြန့်ခြင်းအောင်မြင်ခြင်းအဲတော့ကိုယ့်ရဲ့အမျိုးသားနိုင်ငံသားစီးတွေအောင်မြင်ရတဲ့နိုင်ငံသားတိုင်းပြည်တွေကနေပြီးတော့ပြန်လဲပြီးတော့အောင်မြင်စွာရောက်ချီလာတယ်လူမျိုးသားဘာသာကြတဲ့အကျိုးပေးတယ်အခြေအနေနဲ့ပတ်သက်ပြီးတော့ကံတာတာကောင်းမှုရှိတယ်အဲ့တော့ဂျာတာပရိသသမီးတွေအတွက်ပြန်ပြီးတော့ပြောချင်တာကတော့တဲ့ဒီကလာမှာဘယ်လိုနေရမလဲဆိုရင်တူကပြုံးရှင်သောမျက်နှာသားနဲ့အောင်မြင်အောင်ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါတယ်ဒီထဲမှာတဲတော့ကတဲ့မှာရှိတဲ့လူဟာပြုံးပြုံးလေးတူကလှုပ်တော့နော်အဲ့တော့စိတ်မငြင်းနဲ့စိတ်တက်မကြနဲ့မျက်နှာကြောကြီးတင်းမနေနဲ့ဘာလို့လို့ပြောပြောလို့ဘာလို့လို့ပြုံးပြုံးရှင်ရှင်လို့အေကံပုဒ်ကြအောင်မြင်မဲ့ကံတာတာမျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ရဲ့မိတ်ဆွေဂျာတာပရိသသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အစိမ်းရောင်နဲ့အပြာရောင်နဲ့ကောင်းပါတယ်အစိမ်းရောင်အပြာရောင်ကောင်းပါတော့ထီတော်တာတွေကံသမဲတူတာတွေဝါသနာပါတယ်ဂျာတာပရိသသမီးတွေဆိုရင်၄ဆ၅ဆ၅ဆ၄ဆစတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှောက်သီးတုတ်တို့တစ်သီး6မျိုးတို့နော်တစ်သီး6မျိုးပြည့်အောင်ဘုရားကိုကတ်လို့ပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြည့်ပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားပြီးမှဖြစ်ပါတယ်အလွယ်တယ်ဆိုရင်တော့ရှောက်တိတုတ်လူပါမလွယ်ဘူးဆိုရင်တစ်တီး6မျိုးတစ်တီးဘုရားကိုကတ်လူပူတော်ပြီးတော့ဆုတောင်းပါအញ្ញံခိုက်တွေပြည့်ပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါတယ်နော်ဒါကျွန်တော်တို့20ရက်5လ2023ကနေ26ရက်5လ2023ထိဒီဘက်တာကလာမှာတွေ့ကြုံမယ်ကံကြမ္မာဆိုးကောင်းများအတွက်ဒုက္ခကျယ်ပွင့်တဲတော်နမိတ်ဖတ်ကြားပေးကြတာဖြစ်ပါတယ်အားလုံးသောခုနှစ်ရက်သားသမီးပေါင်းကိုယ်ကျမ်းမာခြင်းစိတ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လူရင်းဆန္ဒတို့ရဆန္ဒတလုံးတော်ရရရှိနိုင်ကြပါစေလို့သုတောင်းမြတ်တာများအားလုံးကိုလှိုက်လိုက်လဲလဲပို့သပေးလိုက်ရပါတယ်နော်အားလုံးပဲမင်္ဂလာပါခင်ဗျာအခုတစ်ခါတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသင်္ကာ channel ကနေဆရာကြီးဟင်းလေးစောရဲ့ဟောစဉ်ကြီးကိုတင်ဆက်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးနဲ့သင်္ကာရှိမယ်လို့ထင်ပါတယ်ကျွန်တော်တို့ဟုတ်ပါပါတယ်ဟုတ်ပါပါတယ်ဒါကောင်ကန့်နေတယ်ဟောင်းတာဟောင်းတာလေကောင်မလေးဟောင်းလာနေတဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးနေကြပဲဖြစ်ပါတယ်ဆရာကြီးဟိတ်တင်စောရဲ့ပေါ်စံကြီးကိုကျွန်တော်တို့ရဲ့မင်းသိန်းက channel ကနေတင်ဆက်ပေးနေကြပဲဖြစ်ပါတယ်ခင်ဗျာချင်းနဲ့နှစ်သိမ့်မှုရှိမယ်လို့လည်းထင်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုစက္ကန့်မိနစ်ရည်ဆိုရင်စက္ကန့်လေးနှစ်ပြီးအပိတ်သွားကြပါဦးခင်ဗျာနောက်ပြီးမြဟောစံကြီးအမြင်နာစင်နိုင်ရန်အတွက်လည်းလည်းရန်ရှေးရလေးလုပ်ပြသွားဖို့အမိကြပါနော်ခင်ဗျာဘာလို့တော့ကြီးရှိတဲ့ပိဿပောင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေစုတောင်းမြတ်တာပို့သလိုက်ပါခင်ဗျာခန္ဓာကိုယ်မှဒီစခန္ဓာကိုယ်ဒီစဟိုးမြပါမှုတွေရောက်ရှိလာတာဒီအရင်ကမြို့တဲ့ဆွမ်းရောကျွန်တော်တို့တာလိုက်ဆွမ်းတော့ကျွန်တော်တို့ချမ်းသာခြင်းဝင်ရာဒီရောက်ရှိလာတာပါဒီဒီရောက်ရှိလာတာပါ
ဟိုဒီကတော့ချမ်းသာတယ်လို့ပြောလို့ကျွန်တော်လည်းရှိတာပဲ။ဒါကြတော့ဟာဒါကတော့ဒီစားတဲ့အတွက်အစားအသောက်ရအောင်။တိုင်ဟိုတော့ကားလေးကိုပေါ့ကျွန်တော်ဆက်နေတယ်။ကျွန်တော်ဒီဆရာတကယ်ဖြစ်တတ်ပါတယ်။ဘာဆရာကြီးမြင့်တယ်ခင်ဗျာ။ကျွန်တော်ကလည်းကြွားရောပညာရောကိုတောင်းနေဆုံးပါတော့ခါ။ဘာဆရာကြီးမြင့်တယ်ခင်ဗျာ။တာတကယ်ဖြစ်မှတ်ရဲ့။ကျွန်တော်ထံကလည်းကြွားရောကိုတောင်းနေဆုံးပါပြီတော့ခါ။ဘာဆရာကြီးမြင့်တယ်ခင်ဗျာ။